ကလေးဆိုတော့ကစိတ်ဆိုးစိတ်ကောက်တာတော့ရှိရအောင်เนาะဒါသူစိတ်ဆိုးစိတ်ကောက်တာလည်း heavy မဟုတ်ပါဘူးရခိုင်မုတ်တွေမစားဘူးစိတ်ကောက်အဲ့ဒါရခိုင်မုတ်တွေစားကျင်တဲ့အချိန်မှာဗျာစားရရှာမရဆိုင်ဆိုင်ရရှာမရတော့အဲ့ဒီကနောက်ဆုံးအဲ့ရထားလမ်းပေးလေးကဆိုင်သေးလေးနဲ့ဆိုင်ပါပဲအဲ့မရရအောင်ရှာပြီးအဲ့ဒါပါပဲအဲ့ဒီတစ်ခေါက်မှမရရအဲ့ဒါစိတ်ကောက်တယ်မင်္ဂလာပါဟုတ်ကျွန်တော်နာမည်ကိုဘူတူးပါဗျာဒေါက်တာတင်းစုထွေပါရှင်အဲ့ထွေစုအဲ့လိုနားလည်မှုရေလို့ရှိဘူးဗျဟိုဟာအေးဆေးဆေးပဲပေါ့နော်သူသူလည်းနားလည်မှုပြေကိုလည်းနားလည်မှုပြေပြီးတော့တချို့ຢာရဲ့တိတ်ညှိစရာမလိုနေရာတော့အကြိုက်သူဝါသနာသူရဲ့ပြီးတော့မွေးလာသူရဲ့မွေးရလေလေးရပဲကြားထဲမှာခြားတာဆိုအားလုံးကတူနေရောအချင်းပြေရဲ့ဟုတ်တိုက်တူရဲ့အားလုံးဆီပြပြီးတော့ဟိုကိုလှုပ်ချင်တယ်ဆိုတော့သူကလိုက်လှုပ်ပြေရဲ့ကိုသူလှုပ်ချင်တယ်ဆိုတော့ကလိုက်လှုပ်ပြေရဲ့အဲ့တော့တိတ်ပြီးချူချူချူညှိစရာမလိုဘူးပေါ့ဟုတ်ဟုတ်သူကိုယ်တိုင်လည်းလိုက်ပါပြီးတော့ supporting ပြေရဲ့ခင်ဗျတချို့ရယ်ဆိုရင်ဟိုကျွန်တော်တယောက်တည်းဟိုစေးပညာပိုင်းရပါညာတချို့သွားရခံလို့ကြရင်လည်းသူ့ကိုသူ့အကူအညီယူရတဲ့ခါရှိရပေါ့နော်အဲ့တော့ဟိုตุกไรซัพพอร์ตเปียด้วยถ้าคุยพี่เลยไม่ใช่หรอกโอเคบริลิชิชิไม่ตายกันเนี่ยไอ้บราฮิตาหลุดล่ะครับนะฮะจ๋าတော့จ๋าอยู่อ่ะบราฮิตาหลุดตาจ้ะတော့อม้าเนี่ยไม่ตุ้ยกินกระเดียหลุดตาป่ะตุ้ยได้เฉยมาเลย तू तू โหซะติดอ่ะดิบราฮิตาเนี่ยปัดตัดไปแล้วไปตีแกอ่ะสอโหถุยทุรอน้าแลไปจําไม่รู้ป่ะเนาะ तू ดีโลไตมันโกตีแกเนี่ยโกกูอ่ะฉิกแก่ตาอ๋อสอน้าแลไปบาดไอ้อกลงนาเปีย तू อ่ะดีหลุดตาแอมบูเลนซ์มาอ๋อนะแล้วนาวลูนาฤโหเตยไปดาแล้วลูนาฤทรานสปอร์ตลงไปดาสออม้าบักก็เลยดีลูนาเนี่ยปัดตัดแต่จองยาฤตะชุสุรุษิง तू ดีดันๆเนี่ยปัดตัดแต่หาป่ะอม้าตัดจ้วนเนี่ยปัญญาป่ะเนาะตั้วนาโลตั้วไกลโลตุกูไปขึ้นเนี่ยถ้าหมดแล้วရှင်เนี่ยอังกัดลงไปขึ้นเนี่ยลงไปบาဆိုလို့ရှင်ဒါတွေအကုန်လုံးအမှားဘက်ကနေပြီးအကုန်လုံးไล่ဖြည့်စီပြီးကိုတက်တက်ပညာနဲ့ไล่ပြီးတော့ဟိုကုညီရတယ်ပေါ့เนาะဆိုတော့ဟိုနှစ်ယောက်စလုံးဒီလိုမျိုးဟိုဘရာဟီတာနဲ့ပတ်သက်ပြီးတော့တခြားဒီစီးပွားရေးလူမှုရေးကိစ္စတွေမှာအဆင်ပြေပြေလေးနဲ့ဟိုတွားလို့ရတယ်အရန်ညှိစရာတော့မလိုဘူးပေါ့ဟုတ်ပါရမီဖြည့်ပဲအဲ့လိုစကားလုံးအတော့အောင်အကြီးတွေတော့တိတ်ပြီးတော့နားမလဲဘူးပေါ့နော်ဒါပေမဲ့အဲပါရမီဖြည့်ပဲဆိုတာတယောက်နဲ့တယောက်ကချစ်ချစ်ခင်ခင်နဲ့ဟိုတယောက်ဖြစ်ချင်တဲ့ဆန္ဒကိုတယောက်ကလိုက်ရောပေးတယ်လိုက်ပြီးတော့ support လုပ်ပေးတာလို့မြင်တယ်ဟုတ်အိမ်တော်တစ်ခုမှဆိုလို့ကအိမ်မှာဆိုတော့အငယ်ဆုံးဆော်လေးဘာမှသိမ်းရောဟိုလှုပ်စရာပြုတ်စရာတော့ဘာမှသိမ်းမရှိဘူးပေါ့သူလည်းအငယ်ဆုံးကိုလည်းအငယ်ဆုံးဒါပေမဲ့ဟိုသူကကိုထက်ပိုပြီးနည်းနည်းပိုပြီးရင်းကျက်တယ်ပေါ့နော်ရင်းကျက်တယ်နောက်ပြီးတော့အဲ့ဟိုလူမှုဆက်ဆံရေးအရာရောနောက်ပြီးငွေကြေးသုံးစွဲမှုအပိုင်းရောကိုလိုမျိုးမဟုတ်ဘူးပေါ့နော်နည်းနည်းပိုပြီးရင်းကျက်တယ်ဆိုတော့အဲနှစ်ယောက်ဒီလိုပဲနှိမ့်နိုင်ပြီးတော့မှာပါပေါ့နော်ဟိုအရင်ကတည်းကအမားတို့လည်းပရာဟိတလုပ်ခဲ့တယ်အခုလက်ရှိလည်းလုပ်နေစေပေါ့နော်အမားကကြတော့ဒီ Retreat Club of Central Yangon ဆိုပြီးတော့အမားတို့ဒီ ING ကိုဖွဲ့စည်းပေါ့နော်အဲ့မှာဆိုအမား President အနေနဲ့လုပ်တဲ့အချိန်မှာသူနဲ့စတွေ့ရနှစ်ယောက်ကိုအမားဟို project တွေတူတူစလုပ်ရင်းနဲ့ပြီးတာပေါ့အမားအခုဆိုတော့ Past President အနေနဲ့အခုလက်ရှိထိလုပ်နေပါသေးတယ်ရှင်ဟိုဘဝလက်တွဲဖို့ကောင်အဓိကရန်ဖြစ်တာတွေပါရင်မရှိဘူးနည်းညိနိုင်ညိနိုင်နိုင်နေလို့ရရတယ်ဒီကြောင့်လေးကြောင့်ကလည်းစိတ်သဘောထားချင်းတူတယ်ဆိုတော့လေအခုချိန်ထိကိုခြားထဲမှာဟိုအခက်ခဲဆိုလို့တိတ်မရှိခဲ့ဘူးနော်ညံမဖြစ်ဘူးအဲ့လိုတခါမှဖြစ်ဘူးတခါမှဖြစ်ဘူးကျွန်တော်တို့ကအခုချိန်ထိကိုအေးဆေးပဲဟိုဒီဘယ်လိုပြောမလဲသူမင်းကလေးဆိုတော့ဒါစိတ်ဆိုးစိတ်ကောက်တာတော့ရှိရအောင်เนาะဒါသူစိတ်ဆိုးစိတ်ကောက်တာလည်း heavy မဟုတ်ပါဘူးရခိုင်မုတ်တွေမစားဘူးစိတ်ကောက်တာအဲ့ဒါရခိုင်မုတ်တွေစားကျင်တဲ့အချိန်မှာဗျစားရရှာမရစားရရှာမရတော့အဲ့ဒီကနောက်ဆုံးအဲ့ရထားလမ်းပေးလေးကဆိုင်သေးလေးနဲ့ဆိုင်ပါပဲအဲ့မရရအောင်ရှာပြီးအဲ့ဒါပါပဲအဲ့ဒီတစ်ခေါက်မှမရအဲ့စိတ်ကောက်ပြီးတခြားကတော့တစ်ခါမှစိတ်မကောက်ဘူးသူကလည်းသူပဲကိုယ်လည်းကိုယ်ရတယ်ကိုယ်အဲ့တော့နောက်ကျလို့လည်းပြဿနာတက်တာပါညာမရှိဘူးပေါ့เนาะဟောအဲ့လိုမျိုးတိတ်ပြီးတော့ยาผิดတယ်လို့မရှိဘူးကျွန်တော်ညမှာအေးဆေးစားကျင်တာရှိတယ်သူစားကျင်တဲ့ဟာမျိုးဆိုရင်လည်းမစားနိုင်ဘူးကိုစားကျင်တာရှိတယ်တယောက်တည်းလေသူကရခိုင်စားကြိုက်တယ်ကျွန်တော်ကကြတော့ဝါသားတို့ကြိုက်တယ်အဲ့ဒါမျိုးစားကြည့်တယ်ဟာကျေးဇူးပါ